မင်္ဂလာပါရှင်ကျမတို့တဖိုက်မြန်မာ channel ကနေဒီနေ့အတွက်စစ်ဆိုးရအများနဲ့နီးစပ်တဲ့ခရိုနီဦးတေစာနဲ့တားဖြစ်သူပြည့်ဖြိုးတေစာအပါဝင်2 trading company နဲ့ဒါရိုက်တာများအားပို့ကုန်ရငွေ plan လဲထည့်သွင်းခြင်းမရှိတဲ့အမီမဲစီယန် blacklist ထည့်သွင်းလိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံရဲ့စီးပွားရေးလောကမှာဆယ်စုနှစ်ပေါင်းများစွာထိတ်ဆုံးကနေရာယူခဲ့ပြီးစစ်ဆိုးရအဆက်နဲ့အရင်နှီးဆုံးလို့လူသိများတဲ့ခရိုနီကြီးဦးတေစာအခုတော့သူနဲ့သူ့ရဲ့မိသားစုဝင်တွေဟာသူတို့ကိုယ်တိုင်ကြောထောင်နောက်ခံပေးခဲ့တဲ့စစ်ကောင်စီရဲ့အမီမဲစီယန် blacklist ထဲကိုရောက်ရှိသွားခဲ့ပါပြီ။ဒါဟာစီးပွားရေးလောကအတော်တင်မကပဲနိုင်ငံရေးရပါအလဲအပေါင်းတစ်ခုဖြစ်လာမလား။အခုဖြစ်ရဟာနိုင်ငံခြားငွေအကြီးအကျယ်လိုအပ်နေတဲ့စစ်ကောင်စီကပို့ကုန်ရငွေတွေကိုထိန်းချုပ်ဖို့ကြိုးစားရကနေစတင်ခဲ့တာပါ။ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်အရ2020ခုနှစ်ကနေ2025ခုနှစ်အထိပို့ကုန်ရငွေတွေကိုပြည်တွင်းဘဏ်အကောင့်ထဲပြန်မသွင်းတဲ့ကုမ္ပဏီပေါင်း288ခုကိုအမီမဲစီယန် blacklist ထည့်သွင်းလိုက်ပါတယ်။အဲ့ဒီထဲမှာ2 trading company ကြီးလည်းပါဝင်လာခဲ့ပါတယ်။ဒီစီယန်ထဲမှာဦးတေစာတင်မကပဲသူ့ရဲ့သားဖြစ်သူကိုပြည့်ဖြိုးတေစာအပါဝင်ဒါရိုက်တာအဖွဲ့ဝင်တွေဖြစ်တဲ့ဦးမိုးသက်တင်ဦးတီဟန်နဲ့ဦးရာဇာထွေးကိုအားလုံးပါဝင်နေပါတယ်။ဥပဒေအရဆိုရင်အာရှနိုင်ငံတွေကိုကုန်ပစ္စည်းတင်ပို့ရင်ရပ်30အတွင်းအခြားနိုင်ငံတွေဆိုရင်ရပ်60အတွင်းနိုင်ငံခြားငွေကိုဗဟိုဘဏ်စီပြန်မပြတ်မကွက်ပြန်သွင်းရမှာပါဒါကိုဖောက်ဖျက်ရင်ထောင်ဒဏ်တစ်နှစ်အထိချမှတ်နိုင်တယ်လို့အခုဆိုရင်သူတို့အားလုံးကိုပြည်ပထွက်ခွာခွင့်မှာပိတ်ပင်ထားတယ်လို့သတင်းရင်းဆက်တွေကဆိုပါတယ်စီးပွားရေးလုပ်ငန်းရှင်တွေကအဆိုရတော့ဒီအမီမဲစင်းဟာငွေသွင်းရင်ပြန်ဖြုတ်ပေးနိုင်တယ်လို့ဆိုပေမဲ့ငွေမသွင်းရင်တော့ဖမ်းဝင်ရန်ထုတ်တဲ့အထိအရေးယူခံရနိုင်တယ်ပို့ကုန်ရငွေရဲ့15ရာခိုင်နှုန်းကိုစစ်ကောင်စီတတ်မှတ်တဲ့ဈေးနဲ့အတင်အကျလဲလွယ်ခိုင်းနေတဲ့ဒီစနစ်အောက်မှာနာမည်ကြီးခရိုနီကြီးတွေတောင်အကျက်ရိုက်နေတာကိုတွေ့ရပါတယ်။တချင်းကစစ်တပ်အတွက်လက်နက်ပွဲစာလုပ်ငန်းဖော်လွတ်ဖက်ဖီရက်တီခဲ့တဲ့ဦးတေစာတို့မိသားစုဟာအခုတော့ဒေါ်လာလိုအပ်ချက်ကြောင့်စစ်ကောင်စီရဲ့ဓားစာခံဖြစ်သွားပါလား။ဒါမှမဟုတ်ဒါဟာဟန်ပြအရေးမှုတစ်ခုပဲလား။ပရိသတ်ကြီးကတော့ဘလို့မြင်ပါလဲ။ comment မှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦး။အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမစော့အောင်ပါ